Hello မင်္ဂလာပါ Tomorrow Channel နဲ့ပြန်လည်ကြိုဆိုလိုက်ပါရစေ Tomorrow Channel မှာဒီနေ့တင်ဆက်မယ့်အကြောင်းအရာလေးကတော့အစီအစဉ်စလိုက်ကြစို့ Microsoft Office 2016ဒီ file လေးရဖို့အတွက်ကွန်ပျူတာထဲမှာရဖို့အတွက် Get into PC ဆိုတဲ့ website မှာတော့ download လုပ်လိုက်ပါ download လုပ်ပြီးဖွင့်ရင်တော့ဒီအနေထားပေါ့နော်ပြီးတော့ဒီ Windows Secretary ဆိုတဲ့လမ်းကြောင်းလာပါပြီးတော့ကျွန်တော်ဒီကောင်ကအနီဖြစ်အောင်လုပ်ထားပေးပါအဲ့လိုအနီဖြစ်အောင်လုပ်တဲ့နီလန်အရင်ဗီဒီယိုမှာပြပြီးတော့ပါတယ်အဲ့တော့ဒီခွေပုံစံရှိတဲ့ဒီကောင်လေးကိုပြန်လာပြီးတော့ mouse ဆိုလေးနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီသူ့ရဲ့လမ်းကြောင်းထဲဝင်သွားပြီဒီအောက်ဆုံးမှာဒီ setup ဆိုလေးကို select ကျွေးမယ်ပြီးတော့ right click နှိပ်မယ် run as နဲ့ run လိုက်မယ်ပြီးတော့ခဏစောင့်ရမှာဖြစ်ပါတယ်ဟုတ်ပြီခဏလေးပြန်စောင့်မယ်ပြီးတော့ဒီ chat box လေးကိုကျွန်တော်ဖွင့်ပေးမယ်ပြီးတော့ continue ဆိုတာနှိပ်လိုက်မယ်ပြီးတော့ဒီ install now ဆိုတာလေးနှိပ်လိုက်မယ်ဒါဆိုရင်တော့ Microsoft Office 2016ကိုဒီအတန်းရှည်ပြည်သွားနဲ့ကျွန်တော်တို့ကွန်ပျူတာထဲမှာတွင်မိတာဖြစ်ပါပြီ Yeah I'm Ken I'm Sam ရာကြီးတော့ပေါ်ပြီးဒီချင်းကိုတင်ဆက်လိုက်ပါ Yeah မင်းရဲ့အုံနောက်ကကောင်းတာတွေတွေ့ရင်မင်းရဲ့ဘာသာကကောင်းတာတွေပြောတယ်လုံးနာမှာကောင်းတာရှိရင်လက်ကလည်းကောင်းတာရေးတဲ့ကောင်းတော့ကြောင်းရတွေနဲ့ဒီပါကြီးကျွဲဥယျာဉ်ကြီးကိုတိဆောက်ကြမယ် Sam ယောမင်းရဲ့ဘဝမှာမတိတာမင်းတက်တာတွေကရန်ကိုများလုံးနေလားမင်းရဲ့ရင်တွေကစကားမတိရဲ့ skin ရဲ့တမြောက်ကိုပြန်ပြီးတော့မျှဝေပါလားမနေတယ်မပြီမလားငါလည်းမပြီကပါမင်းငါ့ကိုတိုက်ခိုက်ချင်ငါစီကိုလာငါမျက်နှာကြည့်ပြီးမင်းရဲ့တော့ပြီးမိုးတွေရွာလိုက်စမ်းမှာမင်းဘိုက်စာလာရင်ငါကတွင်းမှာကျွေးမှာဟုတ်လားတိပလားငါကအဲ့လိုစိတ်ထားနေပါမင်းငါကြောင့်ကောင်းကောင်းတီးဖို့ငါရဲ့တကယ်ချင်းလာလို့ကြည့်ကွာမင်းမတိတာငါတိတယ်ငါတိရဲ့ skin တွေမတီးလို့မင်းငါ့ကိုတိုက်ခိုက်တာကိုမင်းကမင်းရဲ့ဘွားရင်ထင်ပြီးပျော်လို့နေလဲငါကငါတွင်းကစားပြီးငါလှုပ်ချင်တာတွေလှုပ်နေအောင်ပါပဲငါကမန်လူပဲမင်းငါ့ကိုအဖြုံးနဲ့ကြည့်ပါလားဒေါ်ဒါနဲ့ကြည့်ပါလားမင်းရဲ့တုံ့ပြန်မှုကငါရဲ့တန်ပြန်တုံ့ပြန်မှုပါရဲ့မင်းကအကောင်းလည်းမပြောဘူးအပြောလည်းမကောင်းခွာချတယ်ပြဿနာပဲခွေးလိုပဲထောင်နေနဲ့နာကြီးရဲ့ချက်ကြီးတုံးရဲ့အုံနောက်ကကောင်းတာတွေတွေ့ရင်မင်းရဲ့ဘာသာကကောင်းတာတွေပြောတယ်လုံးနာမှာကောင်းတာရှိရင်လက်ကလည်းကောင်းတာရေးတဲ့ကောင်းတော့ကြောင်းရတွေနဲ့ဒီပါကြီးကျွဲဥယျာဉ်ကြီးကိုတိဆောက်ကြမယ်ယာယီပြီးတော့မင်းအတက်ကဖြစ်ကြီးနေပြီအတွေးခေါ်ကမကြီးသေးဘူးကိုမကျွမ်းနဲ့မတတ်တဲ့ပညာကိုဆရာကြီးထားနဲ့လာပြည့်ကျဲကြီးအာမချောင်နဲ့ဘွားဒီနဲ့ဆို့ထားပေးမယ်မင်းတို့ကောင်ကတေတော်လဲအေးတာပဲဇရာကိုရှုပ်တယ်အာယုံနောက်စားကျင်တာစားကွာခေါင်းတော့လာမစားပါနဲ့ငါချောင်းနဲ့စောင့်ကပလိုက်မယ်မင်းနဲ့ငါရံပဲမဟုတ်ပေမဲ့ပြောမယ်မင်းကမင်းကိုမင်းတော့စိတ်တိုင်းမချတာသူများတွေကိုမင်းဘလို့လို့စိတ်တိုင်းချမှလဲမင်းကိုယ်တိုင်တော်နေမှပဲသူများတော်တာတိလာမယ်ကဲခုဆိုရင်ကျွန်တော်တို့ office ကိုတွင်းလာတာပြီးသွားပြီပေါ့နော်ဒီမှာစာလည်းပြပြီဒီခုလောက်လက် install တွင်းချင်းကအောင်မြင်စွာပြီးမြောက်သွားပါပြီပေါ့နော်အဲ့ဒါကိုတေချာဖတ်ရင်တည်နိုင်ပါတယ်ဒါကြောင့်ကျွန်တော်ပိတ်လိုက်ပြီပြီးတော့ဒီရှာတဲ့နေရာမှာဒီ Microsoft Office Word ကိုအရင်ဖွင့်ကြည့်လိုက်တယ်ဆင်ပြေတယ်ဒီမှာတော့ကျွန်တော်တို့ဒီမှာဒီ ask me later ဆိုတာလေးကိုရွေးပေးလိုက်ပေါ့နော်ဒီကပထမအဆုံးစဖွင့်တာဖြစ်လို့ပြီးတော့ဒီ accept ဆိုတာလေးကိုနှိပ်လိုက်ပါအဲ့ဆိုရင်ကျွန်တော်တို့ဒီ office ကိုအောင်မြင်စွာတွင်းတာဆင်ပြေသွားပြီပေါ့နော်တုံးလို့ရသွားပြီပေါ့နော် office 2016အဲနောက်တစ်ခု excel ပြန်ဖွင့်ပြမယ်ဒါလည်းဆင်ပြေတယ်မှာပြီးတော့ရင်ကျွန်တော် PowerPoint ပြန်ဖွင့်ပြမယ်နော်ကဲတွေ့လားအားလုံးအောင်မြင်တယ်ဟုတ်ပြီဒီဗီဒီယိုကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုတွေမှာပြန်ဆုံရအောင်ကျွန်တော်တို့ဒီဗီဒီယိုတင်ဆက်သူကိုမျိုးဖြစ်ပါတယ်ကျေးဇူးများတင်ပါတယ်ခင်ဗျာ